Roh chupi ngāpā tīla kāyū sāti jāpāyān līta swāpi pāñjā pāre Bhokāla Zagain dain, zagain kiyain, zagain mune, harao mune, nyamin yin ji yua, ya yua ta ya yi adwep, sa za ya ya, bidong gare bidong yi lan yi man yui, prahi da, asong, tai, prahi da, modo yin, lurangwe akakala damaya night, shi uzwa, บุญโนกันโนญโนนันดาโรเนปิสงโนมุโตญัสวาพยาญัสวาพยาอิติยาโรติยาโรอะเตญจัญโจโกอัธุโตอริยะตังฆาโรเนตะกวะตะมุติตังฆาโรเยรณามญะตุมมันนะโตเสโคปูโซภูมยามมันยกโรลิยะโตเยรณัตติยะปะนามะกุโตกันสิเรนาอีปะราหิตะจองโนปะราหิตะมอโตยินทายาอะสอกอูเนตะกวะมอโตยินอีโกหลุทันโตปะราหิตะ ဤကိုလှူထမ်းသောပရိဒါကုသိုလ်ရှင်များနှင့်တကွာကြေးရွာသူကြေးရွာသားတို့ဤသန္တအတိုင်းအလုံးစုံဘုံကံပါရမီအတိပညာစည်းစိမ်ဥစ္စာရတနာနှင့်တိုးတက်သောညောင်မရှိကြေးရွာကြီးဖြစ်ကြစေကုန်အဟံဗန္တိတိတရဏေနတဟပင်စတိလံ ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတံဃံတရဏံဂစ္ဆာမိဒုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံမိဓမ္မံတရဏံဂစ္ဆာမိဒုတိယံမိတံဃံတရဏံဂစ္ဆာမိ Dadiyambi Bhuddhantaranange Sāmi Dadiyambi Dhammantaranange Sāmi Dadiyambi Nangantaranange Sāmi Tītarana Gamanambri Bhūna So Panadi Bhada Adhina Kamedu Mut Du Di darane na dha bisenga tilan tarugang katawa Dhamma abma di na tamba di tha Now อ่าหลวงพ่อเนี่ยไถ่ตะหลอกโอวาระปี้บาสรุปไถ่ตะหลอกโดโอวาระปี้มาบ่
ဟောရပေးမှာဆိုတော့ယခုအဓိကကတော့ယရနာရှိရာယရနာစုဗလချာရှိရာဗလချာစုတဲ့ဟုတ်လားအဲ့ဒီစကားကိုမှတ်ထားခုယရနာရှိရာယရနာစုခုအဲယနေ့လုတ်တဲ့ဘွဲဟာမြတ်စွာဘုရားဆိုတာလေးတင်ချင်းနဲ့ကဘာတသိန်းဟာအရှင်ရဲ့ဒုက္ခတွေခံပြီးတော့အဲဘုရားအဖြစ်ကိုယူတာခုဆရာတော်ဥက္ကဝိန္ဒကေလာတာရာမတိရိမင်္ဂလာဆရာတော်ရန်ကုန်ဆရာတော်ဒီဆရာတော်ဟာဒီအဆောက်အဦဒီလူမှုရေးအဖွဲ့ကြီးအတင်းကြီးဖြစ်လာအောင်မော်တော်ကားတွေဒီအဆောက်အဦတွေဖြစ်လာအောင်ဆိုတာဆင်းရဲတဲ့ဒုက္ခတွေကနည်းမှမဟုတ်ဘူးမြတ်စွာဘုရားလေးတင်ချင်းနဲ့ကဘာတသိန်းဟာဘုရားဖြစ်ချင်လွန်တော့အဲလေးတင်ချင်းကဘာတသိန်းမတိုင်ခင်ကဘုရားဖြစ်နိုင်ပါလေရဲ့နဲ့ဘုရားအဖြစ်ကိုမခံယူခဲ့တာအဲ့ဒါဒီဘုရားဖြစ်ချင်ရောဘုရားဖြစ်တယ်ဆိုတာကလည်းအဲဘာလို့ဖြစ်ချင်တော့ဆိုလို့ရှင်အဲ့ဒါအများစွာတော့တတဝါတွေကိုကဲတင်ခြင်းလို့ယခုလဲဇာတော်ဥက္ကဝိနဥဆောင်ပြီးတော့ဒီညောင်မရှိကျေးရွာကြီးကိုနှင်းတဲ့တင်မြင့်တဲ့မြင့်စီရန်အဲယခုလိုအဲဒီလိုဖွင့်ပွဲခြင်းမှာဆိုလို့ရှိရင်ဥပမာဂုံတရီရှိဆိုတဲ့ဆေမြောင်းဌာနကဝန်ကြီးဌာနတွေတို့အဲရန်ကုန်ကဂုံတရီရှိတထေးတွေတို့ဟုတ်တယ်မို့လားစားတော်ကအဲမြို့ပိုင်းတိုက်ပိုင်းဆရာကြီးတွေတို့အဲဂုံတရီရှိလာတယ်အဲ့ဒါတွေဟာဘာလို့ဒီလိုဒီနေရာကိုရောက်တုံးဆိုတော့ယရနာရှိရာယရနာစုတန်ဖိုးရှိတဲ့လူတွေလာတယ်ဆိုတာတန်ဖိုးရှိတဲ့နေရာဖြစ်လို့တန်ဖိုးရှိတဲ့နေရာဖြစ်အောင်ကတော့မြတ်စွာဘုရားကဟောထားတာဘာလဲတော့မြင့်တဲ့နေရာဖြစ်ဖြစ်ခြိုင်ဝန်းတဲ့နေရာဖြစ်ဖြစ်တောပဲဖြစ်ဖြစ်တောင်ပဲဖြစ်ဖြစ်ဘလောက်ဒေသတွေခုံးပါတဲ့ဒေသပဲဖြစ်ဖြစ်တန်ဖိုးရှိတဲ့ဘုန်းကံပါရမီရှိတဲ့အဲယဟန္တာထားပါတော့အဲ့လိုယဟန္တာတွေသို့မဟုတ်ယဟန္တာတို့ရဲ့လမ်းစဉ်အရိယာလမ်းစဉ်ကိုလိုက်နေတဲ့ပုံကိုယ်တွေဘုန်းကံပါရမီရှိတဲ့နေရာဆိုလို့ရှိရင်ရမဏီယကံနဲ့အလွန်မှနှစ်သက်စရာရှိပါတယ်တဲ့အဲ့ဒါကြောင့်မို့ယနေ့ဆရာတော်ဥက္ကဝိနရဲ့ဘုန်းကံပါရမီ6ညောင်းမရှိဟာကျက်တရီမြင့်လာပါတယ်ကျက်တရီရှိလာပါတယ်အဲဒီလိုပါပဲအာလုံးအဲခုတန်ဃာတော်တွေညောင်းမရှိကြည့်ရမှာတန်ဃာတော်တွေများစွာပွင့်ပါတယ်အုတ်တစ်ချက်နိုင်တဲ့ပုဂ္ဂိုလ်ကအုတ်တစ်ချက်ပေါ့တစ်ချက်နိုင်တဲ့ပုဂ္ဂိုလ်ကနှစ်ချက်သုံးချက်နိုင်တဲ့ပုဂ္ဂိုလ်ကသုံးချက်ဆိုရလို့အဲ့ဒါလို့အဲကိုကြီးကိုစုကိုနိုင်တဲ့လောက်ဆောင်ရွက်မယ်ဆိုလို့ရှိရင်တော့အဲဒီညောင်မင်းရှိကြီးဟာယရနာရှိရာယရနာစုအဲတို့ဖြစ်လာမှာပါပဲအားလုံးယရနာဖြစ်အောင်ရှေးဘိုင်းကတန်ဃာတော်တွေကဥဆောင်ဥရွက်နဲ့ညောင်မရှိကြီးကြီးကိုကြက်တရီရှိအောင်လှုပ်ဆောင်တယ်လို့ပဲအားလုံးရတူရွာသားတွေကလည်းငရုဟာမြင့်အဲယရနာထိုက်တဲ့ယရနာရှိတဲ့ရွာမှုယရနာရှိတဲ့တန်ဖိုးရှိတဲ့အဲရန်ကုန်မြို့တော်ကြီးကလာပြီးတော့အဲတထေးတွေအဲလှူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်တွေအဲပစ္စည်းဥစ္စာကအတော့တန်ပြီမဲ့လို့တရားတရားတွေကထိနေတဲ့အတွက်အဲတရားထိတဲ့ပုဂ္ဂိုလ်တွေပါပဲပစ္စည်းဥစ္စာလည်းသူတို့ထိုက်တဲ့လောက်လောကမှာအဆင့်မီတဲ့ပုဂ္ဂိုလ်တွေဖြစ်လိမ့်မှာအဲဒါကြောင့်မို့ယရနာရှိရာယရနာစုဆိုလိုပဲအဲခုဝန်ကြီးဌာနတွေကလည်းဆက်မြောင်းဝန်ကြီးဌာနတွေကရာလေအာစားတော်မျိုးကမျိုးပိုင်းဆရာအဲပုဂ္ဂိုလ်ကြီးတွေလာတယ်အဲဒီမြင့်ဒီမြင့်မှာလဲဒီမှာကြွရောက်နေတဲ့ပုဂ္ဂိုလ်တွေအားလုံးကလဲအဲတံပိုးရှိတဲ့လုပ်ငန်းလုပ်နေတာအဲလံမိုးရှိတဲ့လုပ်ငန်းလုပ်နေတော့တံပိုးရှိတဲ့အဲလာကြတဲ့ပုဂ္ဂိုလ်တွေဟာလဲအဲတံပိုးကိုတိလို့လာတာတံပိုးတိမှတံပိုးရှိမှအားလုံးအဲဒီတို့ညောင်မရှိရောဟာအဲတို့တံပိုးရှိတဲ့ပုံကိုယ်တွေဖြစ်အောင်ညောင်မရှိကြေးရော်ရဲ့ဂုံတွေကိုစောင့်နိုင်အောင်ကတော့တံပိုးရှိဖို့ဘာအလိုတော့ဆိုလို့ရှိတံပိုးတိဖို့လိုတယ်မနှုတ်တတဘာဝဒုံလောဘအယွန်တရားမှရခဲ့တဲ့ဒီညောင်မရှိအဲဒီလာကြီးမှာလူဖြစ်ရတာဟာငါတို့တံပိုးတိတဲ့ပုံကိုယ်တွေဖြစ်အောင်လုပ်ကြတံပိုးတိမှလည်းတံပိုးရှိမှအဲ့တော့အားလုံးညောင်မရှိရဲ့ကြေးရော်သူကြေးရော်သားတွေဒီခုတံပိုးရှိတဲ့ပုံကိုယ်တွေလာတာဟာအဲတံပိုးတိတဲ့ပုံကိုယ်တွေရှိကြလို့အဲဒီတံပိုးတိတဲ့ပုံကိုယ်တွေကအဲကြောင့်မို့တံပိုးရှိကြတာအားလုံးဒကာဓမ္မအပေါင်းသူတော်ကောင်းတို့အဲအားလုံးတို့ရွာကြီးဒီအဲယရနာရှိရာယရနာစုနေတဲ့ဒေတာကြီးအဖြစ်နဲ့ဖြစ်အောင်မိမိတို့လည်းယရနာထိုက်အောင်တံပိုးရှိအောင်
Siaro ukui naha, abmi makan biro lare. Dalam tiaw dah tu di tu tiaw china bu demo bu. Jadi jauhi gu ngah bunga ha ngah ide dong cahlo mepibu jadi jauhari ngah senyau bobi me sura ini ne bobi lah. Hodra arjamu alon karma bantu rogan ni le. Tambo di di ne tambo siang lo jawa kulare boguri halle. Tambo si le boguri pshede. Dino le elu Kokoku tambo di biro Nijame solution Tambo si le boguri jire pshema wawe Kuya yu ya yu lo de kama le Asa za ya nyinyi nyanya lo ja Cho ma pshita lao li Koye niya tangye li Biata na li chung na li ne Luji di abibyo Sangye de boguri abibyo mlo ja ne Jelau jiang ye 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 ku u kwe naru sambia ni ne lu dua rave ku ku ingwen ni wari ru ni yari ru na siang lau da miu ne ye chong jia mu di ne adru chong jia de dai lu ji de ale be man kan bi do sin ye kan bi do lau da de adru lau de ka ma ma phi ta lau mi mi ye mi li di wari di pa da mi mi ye ni ya thai ngin li di thi kai de lu ma au me ne ngaru Jilu luli ara, tu mian ni mian luli jare ye ye yo yo. Ngadu dalam mepet laut li, biar ni luci yang ngadu ha. Outan za luli pilih me, erjam ngadu ha jaran nanti ah. Tambo ni di ne, mimpi gugur tambo si awal ni time bi dekala. Yang mesti jadu jada alu, ku kongtri si boguri sura. Jaran nasi ya jaran nasu, alu jaran nanti ah, mimpi gugur le. Tambo di jawa, tambo di luci yang lulu. Tambo sih bokori pelawari me, era jamu. Midi ni apa sih? Tambo sih bokori ni luce yang tambo sih ni apa pelawari, era jamu. Tambo ti di, tambo sih jado, yang sedu, yang seda. Lu deka, siaro kau indah ya, sih sih nak gol desa doanya. Tambo ti, tambo sih do beri damia sih jawa sih kono. Madu, madu. Sizin ya, nyamai si jiwa, nyamai si jamba ini lumbu kunci adin. Siungga buen buen kana ni, modal yang luda buen kana tu, yawi ya ni ma. Cuyu cima dong jago no siaro nangaro simnya dua. Nyamai si jiwa ni dekwa, ne tu ne laru i. Ada si jam nama i, yami kenyang kamu menglam apa si sizin cuma. Lama nama saya, mida dobi diaro, biar guno dia guno tengah guno, jangan ni mida buat duda bah, mengelan sajido, biar diaro mja yuba jengda bah jang curo uga yudi soal yau da bah di biar. Do
ซีเซียยามไม่ใช่จีวายามไม่ใช่จำบ่ายนี่ลุงมุกุญย์เนี่ยยองกันผมเวกันนั่นนี่มาลอยลูดามเวกันนั่นตัวจ้าจะวิญญาณนี่มาจ้าอยากชิมยอดมุจ้ากงโตเสียรอนังอารมณ์เชื่อไม่เชื่อเดินดูดินนั่นไม่ได้กว่ายามไม่ใช่จีวายดูจีวายลารุยเดชจานนั่นไม่ยามไม่กินยองกงมุมิงลามาพิบาสิจิจูงาเมื่อตาดูไปดีอารมณ์พยากรณ์ดีอารมณ์นั่งกงโต ยานุนิเมตัมบวัดุตบะเมงลันตบิดีโยสัจจิโตปิดีอารมณ์ยาชิมยาวเจนตามาจงชิโรุกะยุติสวาลียาวทับปฏิเพียธรรมันดาสกาวลีอัตรากิสันดูเดวดาตัดธรรมามุนีราชดาลุนอันดูเดคามกัดธรรมกมาตวนากาโลยัมบัดธรรมดา ยัมตัมนาคาโลยัมบารันดาฮะตัมนาคาโลยัมบารันดาโมดัตตาเบกวาโดราโดตัมมาตัมมุทัตตานโมดัตตาเบกวาโดราโดตัมมาตัมมุทัตตานโมดัตตาเบกวาโดราโดตัมมาตัมมุทัตตา ยาดานุวาวาโดยะคันนิวาดัดดินีเบนตนาม ยามิเสวานิยงสันโดระดินีวามัดดันดิโด ดุขังดุดีโดโดสะปะบังเกสีนับบัตติ อีวามาริกุนุเบดัมเบรดันดัมปนามาหิ เรนิยามัดดากุตเลนายันตะตันดัมปนาอภิธเมสสา Leko ususadu susadweso sadamudu anadi mani Tahanda utako saduero sabakeiso sadaluka hodi Tahanda indariyo sanipeko sabakabo Kulidwa nanu keido nasa kouda masri keisi Yena wajubri uba udiyo Dukhi no wa khemi no hondu tavadada vondu dukhi dada Yekesi panamurati tattawa thawaya vanwa dita Dika wa ye wa manda misi marataka nuka dula Deita wa ye wa areita ye wa dhuri vatandi avi dhuri Buddha wa tamwe diwa tavadada vondu dukhi dada นาปรบรานิโกเมธานาดีมิเนธากัตถาสีนาเกสีพิจารณาดีกาติญาณิญาเมญตาทุกขะไม่เสียมาได้ธานิยามบุตรมาอยู่ได้เอกบุตรมานุเรคีเอวามีตาบาอุเดตุมานาตมุยอภริมานังมิดินสัตตาบาโลกาตมัยมานาตมุยอภริมานัง Udhā-dho-sa-di-di-sa-tam-param-a-vira-ma-tam-bhattam Te-dhan-sara-ni-te-no-vati-ya-no-ya-va-tata-vita-me-dho E-dhan-dre-ya-de-te-ya-yama-vita-vihara-mita-ma-hu Te-dhe-sa-nubhaka-ma-ti-la-va-tata-ne-na-tam-pan-no Kame-du-ni-ya-kira-na-ye-sa-tau-kava-ti-ya-bu-na-re-di Tadu, tadu, tadu. Sijaya, nangaro cemam jama. Bimiru, cawno ni tu piaya, cawro muzia bayar. Hudi soalnya udah badi ya. ซีเจงอาญาคมาราราเสียรอดอดาชินกุมารามายิเดจานุโมนุโมรนาเดียโฮจายันซีเจมเชบาร์เดดาจาวนามาปูซาลุชิมยาคุโซชิมยากาเสียรอบยาลูรองเงียบสักกายันเชบาร์เด
Siara Uguinda Mudae, Yan Camido, Utroe, Baro Dogan Long, Dadami, Mimi, Midasu, Yama, Sarovia, Long with Dondi, Saka, Viva, Yan Lida, Swabi, Panjabare, Siara Uguinda Mudae, Yan Dagaji, Yan Camido, Utroe, Yan Daigamaji, Yan Meroji, Dogan Long, Dadami, Mimi, Midasu Roma. Tamarara Saro Yaga Ludong with Tamabuza don't they suck up by a banja bare Alumela Sulaiba Idami Bonya Neighbor Nada Pisayo Hodu Ego Mudi Toka Kade Chunya Yama Nyan Neighbor E. Ya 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 jiao a kaung do a thau a ba phit ba si da a shin mya phaya ta du ta du ta du sa le yi sa ro u ku in da mu da yi ya kaung myo sa ro bya ye yan dai ka dai ka ma mya ma lu lo ngwe Tama Buddha Lurong, the danger, Saka Luran Bibaya, and Lita, so I've been Banja Bare Tangatana, Sanya, Jiga Mama, Tangabanya, Saka Bibaya, and Lita, so I've been Banja Bare. Idem me Bonya, Neighbor Nada, Pisayo, Hodu, Ta Du. Ta do, ta do. Silly young old Muyan, Daiga, Daiga, Mamma, Yakuza, Daiga, you would dance with Ma, the Mabuza Ludong with the danger, Saka Ludan Biba, Yam Banja Bare. Idami Bonya Nibbanada Pisayo Hodu Tadu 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 Sali Modoyan Dwe Ludan Dalo Lucimia Gonju Madan Rabia Sinim Shibare Daja Pita Tabima Oh, Hobby. Season ya, Tamara Sierra of Yama, Yideja, Nubuna, Dia, Hoja, Bivayan, Chido, Uka, Yodi, Swali, Otava, Dipia. เกจิสมะชะเกเตียลีเนเนนาจองเนาะเกดิเนตาธานารอเนณท่องอายาชกเศษนักุเนโกษะตะกะริท่องตรงยาชิเศษตะคุเนตะกูลาบิจอเนยะเนมาสกายไดเดตะจีสกายมิวเนยอมิจิเจ Singing Jimba Julu Adi, Yomiji Jiwa, Jama Yi Ni, Lumu Yi Atin, Asao Ni, Modoyin, Ludamwe, Akana Ma, Damadana, Kudu Shemya, Apjigaro, Yangundain Di Daji, Taki Dam Yune, Amakon, Nau Yakwe, Tiri Mengala, Kila Darama, Chowndai, Uzibrana Nayaka Sayaro, Badanda Kawaina, Damasriya Amuta Biro, Nyomishi, Jiwama Nitanyare, Komiro, Uton E, Mero, Dokendao, Tadami, Midzuruga Nibiro, Sayaro Ne, Sayarogu, Jinyo Jare, Alunda Bogumiane,
เจียวก็ปกุมยาสุบังบีรอดดูดูรอเจียมยาที่สาวุเนที่การุกูเจียวอัดวะลูดันยาดาพิจารณ์อัดวะเจ้ามูเจียวอัดวะดาฮาดูดยาดูดเจ้าตะคุกูยิ่งลูสังเวดดาพิจารณ์อัดวะอารมณ์ว่าวันยาวันดาชีบุมาลูละลูอัดเดดูดูรอเจียมยา เป็นลงงานอยู่เว็บเพียบๆสิ่งก็อุตส่าห์มุ่งได้บีร์มาเลยบ่เนาะเอ้สิ่งก็เนี่ยบีร์อุตส่าห์จีไลน์เลยเว็บจัดนาลีรีรู้ขั้วเคลีรีรู้ดูมาโยกูมาโยมีสิวละสิเอ้อะไรเจ้ามุ่งกังซังลูกจ่าเร่พกัวอะไรขั้วเคลีรีกูแต่ในนั้นมีอะไรที่ขันบีร์ดูดูรู้เจ้ามีอะไรลูกกันส่งเยอะจ่ายอะไรเพียบๆด้วยเจ้ามุ่ง คุเสียรอกันในอุจิบิโรเอเสียรอเยตการะกามยานเนที่สาวุโกดูดูรอเจนโนโกเอสาวลูเบบิโรจีวากุลูดันไลดาที่กาวุเลเวเอสุบังบิโรดิลูเวบิโรลูดันไลดาพิจดอเอดิลูลงันลูไลดาพิสงดวารามุกุบะคุมาซาเดนาพิจเดด้วยเจ้ามุดูดูรอเจมยาสินเนกันเน ที่สาวผู้สินเนกันเนตัวผู้สินเนกันเนตัวมุสินเนกันเนทั้งตัวมุดูดลามเลวละเอ๋เบลุงงามเอพเชพเชดูดูรอเจมยาเวจีสีมาเลบัลุยาราพเชเดด้วยเจ้ามุเวจีเอ็งอาลีรีกองอองเลเวที่อดึงูดาวันยูจามเอปกุมยากะทุบลุลุยายังกอมเลเบลุสุลุเชยเยเยสี เนาะทุดเดลามาเลสุราวทุดูรอเจนูสิบบาลเลบานเนตาวันทันยาบุสิบบาลเลบานเนจันสาวยาบุมาลูละเอ๊ะเอรามยูลีลูบีมาทุดูรอเจมยาเอ๋ดิลูฮาลีริกาทุดเดจาระนโมโซยโนอุเจนูเจียวาวุเจงาลงงานลูดาลีริจิไลเดตะคุกุลูยังวงวงเนลูจาระปีดวาลูเชยปิอบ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 ตัวบีรอ โยโย่จ้าตัวอะไรมีสิวละสิเอ๊ะสาวใบมาได้บีร์ร์ชัดดันบีร์ร์นับไปยาวตัวเองตัวตัวเจมี่อารมณ์ว่าตัวเจมี่ก็กังซองก็บูมังก็มีอารมณ์พิบีร์ร์เนาะเป็นปกุกุลีทายามาเลยเป็นปกุกุเยสกาโกน่าท้องอามาเลยเอรามยูลีริวากูยูกายพิลล่าราสีเร่เอราเจ้ามูเอ๋ดีลงงั้งกูเลิกจ่ายไปมา สิ่งก็พิจารณาเรื่องพิจารณาเรื่องจีบีโร่ดาวน์ยูจาร์เรื่องปกุมยาก็สิบบาทเล็บบาทลูลูพูมาลูละเอ้สิบบาทเล็บบาทลูลูพูลูเรนนอกก็ปั้มมูจาร์เรื่องปั้มมูจาร์เรื่องสุรากาเลเบสิ่งก็ดูดูรอเจมี่ลงงานเซงกูสนิทเจียลูมานอกก็ปั้มมูจาร์เรื่องปกุกาเลเบสิ่งปั้มมูจินเซชีละเขาจะมาละเนาะปั้มมูจินเซชีละคุณเจนู ที่เจียวันเนี่ยพัฒนาไปแล้วอุเซนคุ้มมีเลี้ยงเนี่ยพัฒนาไปแต่ในนั้นมีอาศัยไปแล้วงูจีโยเอ็งอายโยแต่ในนั้นมีอาศัยไปแล้วอุเซนโนเจียวากูมีเลี้ยงอ่องลูกเขยจ้าเนาะอะไรลูกทารีอยากสูรุษเชนเลยเว้คุ้มอุเซนโนสิ่งใดเจ้าวิลาบอยเองที่ไปแล้วสิ่งใดมาเจ้าดีบุปเนาะเอ็งบาลูเล็บอยเองสักกะตากะรอวิจิลีริกุสนิทเจ้าก็ขันไปแล้วลูกเจ้าวิเม นับไปมาทุกปีเนี่ยอะไรงูจีก็ขันอะไรอันนี้เนี่ยพี่ว่าอะไรลูกเจ้าก็รอเทน่าเว้ดูดูรอเจมี่อะไรมีอะไรเลยเว้ไม่พี่พูดหรอกลูเรปอกเนาะยี่สิบลงงานสุรากาพี่สิบวันลูกเชี่ยตะคุกุกุจำบีร์อ่ะเปลี่ยนนายมาเทนนายมาตัวก็จาระอุปมาอาเป็นจีเย่จีว่าเรื่องมีเลนี่ละมันเนี่ยมีจวนตัวร้านเนี่ยจำบีร์อ่ะปัทเทบุลูเลย มีดีเทวลูเรคุณนั่งจวนตัวพิจารณาที่นั่งจวนตัวพิจารณาแต่พี่วิ่งเนี่ยดูดูรอเจมี่เอรามีพิจารณาอย่างเลวเอ็ดดีเวสีดีละมีสีรู้เอรามีเรื่องพิจารณาเลยอ่ะพูดส่วนเลยจะนานๆเนี่ยดูดูรอเจมี่เอ็ดลูกผู้ลูเรปอกนอกจากนี้เจียวกูดูดูพูดส่วนเลยยักษ์กันลูกบีระเนาะยักษ์กันลูกบีระไปมาพัฒนาเลยยักษ์ ดูดูรอเจมี่อะไรบีดว่ารอสยักษ์กันเช่นเนื้อเจนุแต่ในนั้นมีอะไรเด่นบีร์บีทาระดาวิเมฆุตพีบีเนื้อดูดูรอเจมี่อะไรมาเลยเวสยูมาเลย
chau la ram siu la. Eh, ram yu. Do tu ro zen nuva ro. Taman lau lu au mi le me. Zen nuva sau yu se yu su. Tin tu ya lau adi de ma kong nua ra si de. Eh, ram jau mu. Tadi tha bu lu da lam lu la. Eh, si ye gu miao dui bi ro. Zen ga ro lu ngan lu yin. Si ye ti miao dui bi ro. Eh, lu lu da pi de dui jau. Adi se yu su yin le. Ti ti cha cha lu bi bu ya dui. Do tu ro zen miao di de dai. Adi de ma sa ga dong ze te lu ya. Belau telu ya, dong ze telu ya le, dah aku kena long te bira rasir le, kena long gua lipam le ucet, no, tu rupanya dah ne lakukan satu bira, cipu tu daya ne, kuzi yau ma, siombo leswa, dewa mesti, hodamola, no, raja mau binya lura la, dama mau yang lura la, dama mau yang siye gua, niat tu ina ne, tu ko lura la, sura, do tu ro zen miao. Senza senyen biro lo liri lo pu lo dalam lo ula lo de kuzeno tau bayen nego uzen gora ngua nau nene sowa no pertama ga si jirebe uzen ga agonon tete jua jua ne tua tara do tu rozen ya miene mola si jire agon tua biro dije yua do desi ya dije yua tena nami ya lo pi me so biro tua jua pi me tapi pi ne do tu rozen lo ye lo ye go ji biro Pemujaan pokoknya tipiro, pemure aliri, pio tua. Kulebe ugoingu biore, ugoingi, tipiro lo jiwa garo, lengan loyen, eram yuliro, cedate, sine, senine, apa zilego, dide caca, apa, pidwa yang le, apa zigo, dide caca, abiro, yejira garo, nguyeji kisa, yejire, pa yejile, nguyeji kisa, kaunsimu lure po, no? Jiwa ye tu boga, dua tu rasa mian negurunga uzenu di piawai lau dau be, cici bo, no piawai lau su uzenu kain nirunga, cajanana, no kainera sile, belau yare, pidua yen belau kune, pidua yen pura belau sile, dua tu rasa mianu, mainne piarega ni cionyara, jauh deh mula, hari asisen lirigo, dua tu rasa mian lau pu lure, jiwa suraga, Midazu miaswa ne ti saudara pide dua jam. Wujud ini pada biro. Yang di mesir awu soyan pelungan uma lulu mayau surau. Sin yau nalebu melula. Lule era jamu di sau di lungan u luyan lebe kudo sin liri le pola le me luyan lebe belau lule peniga luduare. Dong lai yang le bau dong lai de belau gong duare. Jamu mereka belau sih deh, kucewa aku, adi bebo, jem jiulah. Eram yule lalu apa sih, dua dua zamya, kucewa, tiaw ne tiaw, jomji le sih lame, lizamu le polame, nuinu turu le pse biro, pu biro, dua dua lama, mesti jauulah, dijare. Eram jamu dua dua zamya, di lengan le lawin, sine sine le lupu zengada. Atu we tak domari, no? Tena nama ya. Nau lengan liri luja bisuro, awmiembo luda lam lula. Lengan liri awmiembo lure suro. Adi lengan gu luyen, di lu lengan a. Tuh tu rasa mian perahida luara pide dua jam. Tuhure tiaw te mahoku, tiawa luye lengan, biasiwa. Tiawa luye lengan. Tiwa lomye lomang pide dua jam. Tiwa lomga sewen zabu melula, lude. Tiwa lomga sewen zabiro. Do tu rasa mian lulu ama pide dua jam. Tiwa lom bapsi pu lule biro. Ninyu pu lure, palule. Do tu rasa mian negorunga uzenu jiwa liye yusa hawnego. Kau nega pshobje pu lure. Kau nega pshobje tu. Dekadeli uzenu jiwaga sira lima. Bama sira mo gojiwa enye nea ngaze lao sira, no? Miu jilu temani ne jiwa liha ngeza liwe. How da mo la? Eta jamu si bai nga damyu, nao bai nga damyu, taong bai nga damyu, miao bai nga damyu suy. Eta jiwa tutapu lueye la. Malueu, eta jamu di jiwa gu zeno la biro kong chou nya sou nya ra di. Bawa bawa ga lokere kuduri, aduru lokere jalu, tiwara ema labiro, sonya rau, nalebo melula. Era jamu, cici kengene dijewa lima, tuhne tuh nita indapu lurebo. Era jau,
တုံးနဲ့တူချစ်ချစ်ခင်ငယ်နေထိုင်ရေးနဲ့ပတ်သက်ပြီးတော့ဗုဒ္ဓရဲ့စပေမှာဖရာကသင်္ဃဟတရားလေးပါးဟောပြတယ်တဲ့သင်္ဃဟတရားဘဏ္ဍပါအဲလေးပါးအဲ့ဒီတရားလေးပါးနဲ့အညီနေထိုင်ရင်တေယဝလုံးဟာချစ်ချစ်ခင်ငယ်နဲ့တို့သူတော်စင်များဖြစ်ပါလိမ့်မယ်အဲ့ဒါဘာတွေလဲလို့ပြောရင်နံပါတ်1ကဒါနာပါတယ်လေဒါနာ ပေးကံရင်စွန့်ကြဲခြင်းအပေးခြင်းကုညီခြင်းပြောကြည့်ပါဦးပေးကံရင်စွန့်ကြဲခြင်းအပေးခြင်းကုညီခြင်းတုံးနဲ့တူလှုပ်ဖို့လိုသလားမလိုဘူးလားအေးအချင်းချင်းတို့သူတော်စင်များအပေးဖို့ကုညီဖို့ကျွေးစရာရှိရင်လဲကျွေးဖို့မွေးဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးတွေလှုပ်ပေးရင်တေယဝလုံးဟာ တို့သူတော်စင်များတောင်ပိုင်းလဲပျောက်သွားမြောက်ပိုင်းလဲပျောက်အစီပိုင်းနောက်ပိုင်းနေပျောက်ပြီးတော့ညောင်မင်းရှိယွာသားဆိုတဲ့နာမည်လေးတစ်ခုပဲကြံဟုတ်တယ်မလားအဲအဲ့ဒါကြောင့်မို့နဘေးပပလက်ယွာတွေကိုလည်းတတိထားဖို့မလိုဘူးလားလို့တယ်သူတို့ဘာကြေးယွာတွေဘလို့တုတ်တက်လာတယ်လဲဘယ်လိုတွေအလုတ်လုတ်ကြတယ်လဲဘလို့ပုံစံမျိုးနဲ့ချစ်ချစ်ခင်ခင်နဲ့နေကြလဲဆိုတာကိုကိုကြေးယွာကပုဂ္ဂိုလ်များကတို့သ
တယ်အဲ့ဒါကြောင့်နံပါတ်၁ကဘေကံစွန့်ကျဲအဘိကူညီရမယ်တဲ့ပြောကြည့်ပါဘေကံစွန့်ကျဲအင်းအဲ့ဒါဆိုရင်တယောက်နဲ့တယောက်ပူပြီးတော့ချစ်ချစ်ခင်ခင်ဖြစ်လာလိမ့်မယ်တဲ့နောက်နံပါတ်၂ကပေယဝိဇ္ဇစကားပြောရင်ချစ်ဖွယ်ကောင်းတဲ့ဇကားကိုပြောရမယ်တဲ့ပါတယ်လေချစ်ဖွယ်ကောင်းတဲ့ဇကားကိုပြောရမယ်တဲ့ဇကားပြောရင်ထောင်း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 မဖြစ်ဖို့လိုသလားမလိုဘူးလားအေးအတ္တတွေမာနတွေရှေ့ထားပြီးတော့ဇကားမပြောဖို့တို့သူတော်စင်များကိုကြီးရွာမှာချမ်းသာတယ်ဆိုတာမြို့ဘော်ကဆင်းရဲသားလောက်ဖွယ်ရှိသေးတယ်ဟုတ်တယ်မလားအင်းအဲ့ဒါကြောင့်မို့ချမ်းသာလာပြီလည်းပဲမထင်နဲ့အဲပညာလေးတက်ရင်လည်းတက်လာပြီလို့မထင်နဲ့လုတ်ပိုင်ဝင်လေးရထားရင်လည်းပဲရလာပြီလို့မထင်လေးနဲ့အတ္တတွေမာနတွေပါလာရင်ညင်ညွတ်မှုကမပြတ်ဘူးလားပြတ်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များချစ်ခင်မွေကောင်းတဲ့ဇကားလေးတွေကိုပြောတတ်ဆိုတတ်ဖို့ရေးမကြည့်ဘူးလားရေးကြည့်တယ်အဲ့ဒါကြောင့်မို့ချစ်ဖွယ်ကောင်းတဲ့ဇကားကိုပြောဆိုရမယ်တဲ့ဘယ်နှပါရနှစ်ပါရဘေကံစွန့်ကျဲအာဘေကုညီရမယ်ချစ်ဖွယ်ကောင်းတဲ့ဇကားကိုပြောဆိုရမယ်။နောက်နံပါတ်3ကအဋ္ဌစရိယာဆိုတော့အဋ္ဌစရိယာကသူတစ်ပါးကောင်းကျိုးကိုဆောင်ရွက်ပေးရမယ်တဲ့ပြောကြည့်ပါ။သူတစ်ပါးကောင်းကျိုးကိုဆောင်ရွက်ပေးရ။အဲတို့သူတော်စင်များသူတစ်ပါးကောင်းကျိုးဆိုရရွာမှာနေရင်အများကောင်းကျိုးလေးတွေကိုယ့်ရဲ့အိနီနာချင်းဆိုရင်လည်းအိနီနာချင်းရဲ့ကောင်းကျိုးလေးတွေကြီးရွာကပုဂ္ဂိုလ်များရဲ့ကောင်းကျိုးလေးတွေစင်စားပြီးလုတ်ဆောင်ပေးလို့မရဘူးလားရတယ်အေးဥစဉ်ကတော့ငကတော့ငါစဉ်းစားထားတာကဥစဉ်တို့ကြေးရွာထဲမှာဆိုရင်လည်းပဲနေနိုင်ထိုင်နိုင်ဘယ်နှဦးလဲအလဲလက်တန်းစားကဘယ်လောက်လဲအောက်ဆုံးထိရောက်နေတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ကဘယ်နှယောက်လဲအဲ့ဒီဆင်းရဲတဲ့ထဲမှာလဲဘယ်လောက်ထိဆင်းရဲနေတာလဲအဲ့ဒါမျိုးပါဥစဉ်ကစည်ရင်ကောက်ပြီးတော့အိမ်မရှိရင်စုပေါင်းပြီးတော့အိမ်ဆောက်ပေးဖို့ရတော့ဥစဉ်ကနော်ကောင်းထဲမှာထည့်ထားတာရှိတယ်စုပေါင်းအားနဲ့လှုပ်ပေးပြီးတော့တို့သူတော်စင်များစနစ်တကျနဲ့အဲကြေးရွာမှာသူ့မှာအလောက်ကင်မရှိဘူးဆိုရင်လည်းပဲလောက်ကင်နဲ့ပတ်သက်လို့ဘာပေးရင်ရမလဲအများစုပေါင်းပြီးတော့အခုထားပါတော့ဥပမာကြေးရွာကနေပြီးတော့မြေတကွက်ရောင်းနေဆိုလို့ရှိရင်လည်းပဲအဲ့ဒီမြေတကွက်ဘေးထွက်မသွားဘူးလူတာပေါ့ဟုတ်တယ်မဟုတ်လားကိုယ်တည်းကချမ်းသာတဲ့ပုဂ္ဂိုလ်ကအဲ့ဒီမြေကွက်ကိုဝယ်ထားပြီးတော့အဲ့ဒီဆင်းရဲတဲ့ပုဂ္ဂိုလ်ကိုလှုပ်ခိုင်းပြီးတော့သူကတဝက်ပိုင်ရှင်ကတဝက်နဲ့အဲ့ဒီစနစ်မျိုးတွေနဲ့တို့သူတော်စင်များသွားမယ်ဆိုရင်အာပေပီသားလည်းဖြစ်တယ်ဆင်းရဲသားလည်းပဲတဖြည်းဖြည်းနဲ့အဲအတော်သင့်တော့လွတ်မြောက်မှုမရနိုင်ဘူးလားရနိုင်ဟဲ့အဲ့ဒီစနစ်လေးတွေတောင်ဒါစဉ်းစားထားတာရှိအဲ့ဒါကြောင့်တို့သူတော်စင်များအဋ္ဌစရိယသူတော်ဘာကောင်းညိုးကိုလည်းတက်နိုင်သမျှကောင်းနေထဲထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါစုပေါင်းရင်ဘယ်နှမျိုးရ3မျိုးရဘေကံစွန့်ကျဲအာဘေကုညီရမယ်နံပါတ်1ကချစ်ဖွယ်တဲ့ဇကားကိုပြောဆိုရမယ်နံပါတ်3ကသူတော်ဘာကောင်းကျိုးကိုဆောင်ရွက်ပေးရနောက်ဆုံးတစ်ချက်ကလည်းရေးကြည့်တယ်တမာနတ္တတာတဲ့ဒန်းတူထားဆက်ဆံရမယ်တဲ့ပြောကြည့်ပါဦး
ေးဓာတုထားပြီးဆက်ဆံဖို့လိုသလားမလိုလားအေးမလူလားအပ်တဲ့တို့သူတော်စင်များအတာစီဘလော့တွေမဖြစ်အောင်တက်နိုင်သမျှကိုကြီးရွာလေးမှာနေနေတဲ့အခိုက်တန်းအဟံတားတွေကိုဖြုတ်ပစ်ဖို့လိုတယ်ပေါ့ဟန်တားတွေဆိုတာသူကချမ်းသာသူသူကဆင်းရဲသူအဲ့ဒါမျိုးဖြစ်ပြီးတော့ကွာဟတဲ့ထင်းရင်တို့သူတော်စင်များချမ်းသာတဲ့ပုဂ္ဂိုလ်ကလည်းသူ့မှန်နဲ့သူ့ဟန်နဲ့ရှိသလိုဆင်းရဲတဲ့ပုဂ္ဂိုလ်မှလည်းမန်နေဟန်နေမရှိဘူးလားရှိဘလို့မန်နေဟန်နေလဲပြောရင်ဆင်းရဲသားကလည်းငါတို့ထက်မတွက်ရင်ငါတို့ကလည်းထက်မတွက်ဘူးမင်းနှုံးနဲ့တော့အချိန်မရွေးအသက်ချင်းလဲရဲတယ်ဒါမျိုးတွေဖြစ်သွားပြီးတော့တို့သူတော်စင်များကြေးရွာညီညွတ်မှုတွေပြက်ပြားတာတွေမရှိဘူးလားရှိအင်းအဲ့ဒါကြောင့်မို့ရနေတဲ့ဘဝဟာယာယီပါပဲခဏရနေတဲ့ဘဝဟုတ်တယ်မို့လားအေးအချိန်ကြာလာရင်တို့သူတော်စင်များသေဆုံးရတယ်ဆိုတာရှေ့ကယဟန်ပိုင်းကိုကြည်ရင်လည်းခုဆရာတော်ဘုန်းကြီးဥဝဏပြန်တော်မူသွားတယ်ဆရာတော်ဘုန်းကြီးဥကုန္ဒလပြန်တော်မူသွားတာမရှိဘူးလားကဲအခုရန်ကုန်ဆရာတော်ဘုန်းကြီးဥကေသရိန်ပြန်တော်မူသွားတယ်နောက်ဘုန်းကြီးဥဝိဇယပြန်တော်မူသွားတယ်အဲ့ဒါကြောင့်မို့ယဟန်ဘဝမှာနေရင်လည်းပဲအောင်မြင်တဲ့ယဟန်ပဲဖြစ်ဖြစ်မအောင်မြင်တဲ့ယဟန်ပဲဖြစ်ဖြစ်ဒီနေ့တော့ဒီလန့်လိုက်ရတာမသေးကြဘူးလားသေးကြတယ်အဲအဲ့ဒါကြောင့်မို့မမနာတွေကိုရှော့ချကြဖို့လိုသလားမလိုဘူးလားလိုတယ်တို့သူတော်စင်တို့လူသားဘဝမှာလည်းအတူတူပဲတဲ့ဒီကြေးရွာမှာနေကိုကိုကိုအဲအထင်တကြီးကြီးဖြစ်ပြီးတော့အပေါ်စည်းကနေပြောမယ်ဆိုမယ်ဆိုရင်ညီညွတ်မှုတွေကပြက်ပြားတတ်ပါတယ်အဲ့ဒါကြောင့်တန်းတူထားဆက်ဆံရမယ်တဲ့ပါတယ်လေတန်းတူထားဆက်ဆံရအဲ့ဒါဖရာပြောပြတဲ့တို့သူတော်စင်များဖရာရဲ့ဒေသနာတော်မှာရှိတယ်ညီညွတ်မှုနဲ့ပတ်သက်တဲ့တနည်းအားဖြင့်ပြောလို့ရှိရင်ဒုသူတော်စင်များတဦးနဲ့တူချစ်ချစ်ခင်ခင်နေထိုင်နိုင်ရေးတရား၄ပါးတဲ့ဘယ်နှပါး၄ပါးဟမ်၄ပါးမှတ်ထားဖို့မလိုဘူးလားအဲပေကံစွန်ကြဲတာလောမယ်ချစ်ချစ်ခင်ခင်စကားချစ်ဖွယ်စကားလေးတွေကိုပြောပြရမယ်သူတော်ဘာကောင်းညိုးကိုတနဲ့နဲ့မြဆောင်ရွက်ပြရမယ်တန်းတူထားဆက်ဆံရအဲအဲ့ဒါမျိုးလေးပြောပြရင်အဲ့ဒီပုံကိုယ်တွေကတရားဝါလုံးတို့သူတော်စင်များညီညီညွတ်ညွတ်နဲ့ချစ်ချစ်ခင်ခင်နဲ့လှုပ်လှုပ်လို့မရဘူးလားအဲလှုပ်လှုပ်လို့ရတယ်အခုတို့သူတော်စင်များနော်ဦးဇင်းတို့ကြေးရွာအခုကြည့်လိုက်ရင်ဘာပဲပြောပြောဟိုတွတ်တက်မှုလေးတွေမမြင်ရဘူးလားမြင်ရတယ်အခုမီးလေးလင်းလာတယ်အခုစိုးရပိုင်းကနေကူညီပေးတဲ့အတွက်ကြောင့်မို့လမ်းလေးတို့သူတော်စင်များမမြင်ရဘူးလားအဲ့ဒီလမ်းနဲ့ပတ်သက်ပြီးတော့လည်းပဲတက္ကမကြီးဒေါ်စုမြတ်ထက်ကဦးစင်းဒီကိုလမ်းပြီးနော်အဲ့ဒီအစာလေးပို့ထားတယ်ရှင်ဘုရားဖြစ်ချင်တာလေးကိုတပြီတော့တက်နိုင်သမျှဖြည့်ဆည်းပေးလိုက်ပါတယ်ဘုရားဆိုပြီးတော့အဲဒေါ်စုမြတ်ထက်ကဦးစင်းရဲ့အကောင့်ထဲကိုဝင်ပြီးတော့စာလေးပို့ထားတာနော်အဲပို့ထားတာအဲ့ဒါဒီလမ်းလေးကိုရှင်ဘုရားဖြစ်ချင်နေတာလေးတပြီတော့တက်နိုင်သမျှအားပေးကိုညီတဲ့အနေနဲ့ရှင်မြတ်တို့ကြေးရွာလေးအတွက်တပည့်တော်တို့လှုပ်ဆောင်ပေးလိုက်ပါရယ်ဗျာဆိုပြီးတော့ဦးဇင်းတို့ကျေးဇူးတင်ကြောင်းလေးတွေပါလေးတွေဦးဇင်းတို့လည်းပြန်ပြီးတော့အဲ့ဒါရေးပေးလိုက်တာလေးတွေရှိတယ်ပါပဲပြောပြောသူကျေးဇူးမပါဘူးလားအဲအဲ့ဒါမျိုးလမ်းလေးတွေခုဖြစ်လာတယ်မီးလေးတွေလင်းလာတယ်ခုစာတင်ကြောင်းကြည့်လိုက်ရင်လည်းဟိုကြောင်းနဲ့နော်တူတူတန်တန်ဖြစ်လာတာမရှိဘူးလားအဲဒီမှာခုတတိုင်းလေးတွေနဲ့ပါလေးတွေနဲ့အဲအဲ့ဒါမျိုးလေးတွေဖြစ်လာဒါလည်းပဲဥစဉ်ကတော့ဒါကြည်နေတာပါကြောင်းသားအနေထားပါနေထားကြည်ပြီးတော့လိုအပ်ရင်နောက်ပိုင်းမှာဆောက်ဦးဆောက်ပေးဖို့ရဥစဉ်ကစိတ်ထဲမှာထည့်ထားတာရှိတယ်ခုလောလောဆယ်တော့ဥစဉ်ကြောင်းတိုက်တွေဆောက်တုံးပဲရှိသေးတာဆိုတော့အဲကြောင်းတိုက်ကအခုအလေကိုင်းကြောင်းမှာဆောက်တာကတော်တော်အင်အားကြီးတာဆိုတော့ခုကဒါ3,000ကျော်သွားကြတယ်နော်အဲ3,000ကျော်သွားပြီဆိုတော့အဲ့ဒီကြောင်းကဒါ1,000ခွဲလောက်မှာပြီးကြအဲ့ဒါပြီးသွားရင်တော့ဦးစင်းကဆောက်လို့ရေးလုပ်ငန်းတွေကိုဒါ3ချောင်းတီထောင်ထားတာဆိုတော့အဲ့ဒီ3ချောင်းမှာဒါဆောက်ပေါင်းဦးစင်းတို့100နီးပါးလောက်နော်ဆောက်ထားကြတာရှိတယ်နော်အဲဆောက်ထားတာဆိုတော့အဲ့ဒီအဆောက်အဦတွေပြီးသွားလို့ရှင်တော့ဦးစင်းတို့စီမှာလိုအပ်တယ်ဆိုရင်ဦးစင်းကတေးသေးချာချာကျောင်းဆောင်တစ်ခုလူရန်ပေးဖို့ရဟိုအကြံမြင်းစိတ်ကူးထားတာနော်ဟိုတကယ်တော့ဟိုအကြံမြင်းမရှိသေးတာဟုတ်လားနော်ဘာပဲရှိသေးတာအဲအကြံမြင့်မရှိသေးတာအဲ့ဒါစိတ်ကူးထားတာရှိတယ်နော်ဒီမှာကျောင်းဆောင်လေးတွေကြည့်ပြီးတော့ဆရာဆရာမတွေနေဖို့ရတဲ့လေးတွေလည်းပဲအစင်တပြေဖြစ်ပြီးတော့စတင်တဲ့ကျောင်းသားလည်းပဲချမ်းချမ်းသာသာဖြစ်နိုင်ရေးအတွက်ဒါဦးစင်းတို့နောက်ထပ်ခြေလန်းအနေနဲ့ပြင်ဆင်ထားတာရှိပါတယ်စိတ်ထဲမှာတော့ထည့်ထားတယ်နော်အဲအခုလောလောဆယ်ကတော့အခုယွာကတချို့ကလမ်းပြီးတော့ပြောတယ်ရှင်ဘုရား
Kasongla ne pada biro, bah season lirik mian siwa di lepia. Kasongla ne pada biro, sembaya. Tapiro rupa galai, puai ma baraga ni de doro cawa biya. Ada puai li bali mian teh beo malar. Sembaya ga tegelu mian puai ne pada biro, tawallo. Sembaya ga kanyen tapiro rupa puai ngaji mare biya subiro ada. No ada ni de, uzenga meniga cawndaga kula kainga cawndaga menala kainga, no? Terus cawndaga suruh lambiru selaida, degaroi juagaro elu bioni dasi, no? Dan ni ni zine ada, no? Degaro juau kabi ni, lu sama oh, jeli nampak de cilai bangsu, uzenu zika seni sedo, no? Seni yang ni sedo ada boi ada sila suruh. Pungi mata raga ro sihir, pungi wa luchen esun ada biru, ada hubungan le jeni ni dah cedo. Yesus bilai bama, semua jawari subiru. Ada mewjolu, uzenu lambi mila do. Tegai, ane zongzilu biolu biro. Semua, sosio bobo, ada biru juga ro. Tinggi zero, semua biya ma biya, belau deh le. Tinggi zero biya ma, ada jamu do duro semua. Uzen bagaro nasi dijare, cijua baga nasi tuanai nai solusi. Ngalu jare, hola no. Uzen bagaro seneme, nausad web jadah nauro cijua gani biro. Pisinya majiam mabse puru, luta pueri mabse puru, jadah nama terpuru. Erariro cijua gani biro, lusong biya ma. Tuduro zemya, no ara uzen utakare cihilara si, no. Cilar eh, arah lize jam eh, jiwa ga arah, no nasi arah kaya mah, uzma ga nasi ne, luchen ne suyen bidwa yang lasuin dulu ya, hola no, sanasi dalah, sanasi le luci yang lewe si, masi yang lewe uzno melufu bo, no, daga uzno dia ga sunu gere halibu biobiar, no, hari dah lepas biro, uzengas Oh, ane ye pse malave nene suye ini kok, no? Ane ye pse malave luria nene cian lara lisi, atau saga leve mian lara, no? Ada jamu luchen nene suye no, ada time time mene do duro zemia time, uzen bagaro lupse barre suye nesete bime, nesete bime, ada jau, no? Kuci wali duda mune pada biro luciari mian misiula, si. Mian sih le, kena dia liri le, matamu luar le, no, dia bernapas le, dewa, dia ni dia bibu kamu melula, luar, nautukuga, no, cikai moya kau ni segali le, cuci dada liri, biobu melula, luar, nautukuga dua ni dua kunci jabu, luda lah melula, luar, nausun tukuga ro, segala biore nama, apo ziri mapawe ne, dua zemia. Tuhan itu dia orang dia dan dia biro jiwa tu dah ye tu lusanya bu melula lule ada no dagaro no bodi alin ni biora nauta tuh dulu zaman dini jiwa ye jinnya ye maro belurum diu zin di maro dini ka no kalifah ma pun dara ngarangan ni seran di pun dara abai ma dini uzin maga pun aga ngaran ne Cau dengu we lekan azura. Di ni dorogu miabiru aku dan naya jodohi, no? Ella ajar eh pogo naya jodohi azura. Jiwa ga pogo miah sana silu, no? Nijene solution le nilu yare. Tapi mesigam me ye no jiwa biang yau lama po. Hoda mula, no? Uzenu jiwa ga lewe. Uangzia miuri ga le dorog parate ne hola, no? Jinnya ga tembira siapa dah ma, uzenu jiwa ga, no, palare rega siapa biang bi singkora bare lubjo rabe, hola, no, serant de rega lubjo rabe, uzenu bzuudarom bzuud miro no, bzuudarom no madiu, no, eramu jaya insan ni malu awu, no, luren nama piada mau jiwa wa nama piat, hoda mula, no, eramu lipi, uzeni maro, mita juga, no. Dabiru rom keliri garopia, jenya ini betalu kakek sihir. Semua kunyi be, dabiru rom taliri di tain thajen esuin. Uzin di maro ngaran yauin, pulai lu yare seram bi di ti biusu biutang bi me nira garo dengan wene niame. Raja mu tepaga suyi naro,
မျိုးကြီးတဲ့ရောက်ပြီးတော့ခြေရွာကစတဲ့ညောင်ပြတ်သွားမှလဲဥစဉ်ကတော့စိုးရိမ်နေပေါ့နော်အဲအဲ့ဒါမျိုးဖြစ်ပြီးဒုဒုရောစင်များဒါတော့ချင့်ကြေပြီးတော့လုပ်ငန်းလုပ်ဖို့ပေါ့ဟုတ်လားနော်အဲအဲ့ဒါကြောင့်မို့ကဲအလုံးချုံပြီးတော့ပြောရရင်တော့ဥစဉ်တကူဒီကိုကြွလာတာတော့အဲဒီရေစက်ချတရားလေးဟောပေးရင်နဲ့ကိုခြေရွာကိုပြောချင်တာလေးတွေပြောဖို့နော်အဲလာတာဖြစ်တဲ့အတွက်ကြောင့်ဥစဉ်မြ
ละจอดเนเน่เอ๊ะละจอดเนเน่อลุลุเตจี้หยัวผิดพุโลดล่ะไม่รู้ล่ะเอ๊ะอุเซนโดเมียนท่าดากะรอเนาะลุงเหงผิดจะได้ปกโกดิอาเปี่ยวนี่เด้ลูกยีเวเจ็ดดิเปี่ยวนี่เด้ปั้นไหนนี่เปี่ยวนี่เด้ลูกอุเซนก็รอเมียนน่ะบ่อะไรจังเมงกะลีผิดแล้วเวยีเวเจ็ดสิสิเนี่ยบวชกูชอลั้นพุยอกจาลีผิดแล้วเว ยิ่งมันจะจีจีเนี่ยบอกว่ากูชาวลำบุเยาว์จ้าเลี้ยบเชื่อเลยเว้ยยิ่งมันจะสิ่งเหล่านี้เนี่ยบีรอดที่พี่เนี่ยลุ่มยาวมาเอออุจโนคุดีเจียวเนี่ยนอกจากสิมังเองก็รอไอ้มูเรก้ายีกูกงโมกูยาวลาวดูดูรอเสียมีอะไรกันนะฮะดูรอยีจีเลยปะเนาะอะไรกันนาลีดาอุจโนปะก็เอาเมียนตัวลุ่มเชื่ออุจโนปะก็เลยส่วนไหนเนี่ยมีปั้มบุบิบุลุ่มทาราเลยสิบะเนาะเออคุดจีจีเลยดอกมีมันยามู ยีมัชีร์อะไรเนาะปามัญญาอะไรเอ๊ะมีมัญญาอะไรยีมัชีร์เลยตัวเจ้ามูยีก็เลยไปคุยด้าอุเซนย์กูพิจารณาบอกว่ามันเนี่ยนี่ราสรดูกูทุกขังจีไรดอกเนาะเอ๊ยยีก็เจ้าจันนันมาทัวร์บุทัวร์เดนี่อาจารย์เลยงานเด็กนั่นเองสี่นี่เลยตัวเจ้าตัวมูชาบูจารย์นั่นเองขัดเอร่าเจ้า มูนันเนี่ยบีรอยีก้องมัชย์เดี๋ยวเป็นมัชย์อยู่ป่ะฮะเนาะเอ้ออะไรจะมูอะไรมูเรก้ายีก้องโมกูยาวลามเสียนอุเซนเทนเนี่ยดูเจียวฮะตัวตัวเลยไหมลูเทนเนี่ยเนาะเอ้ออะไรจะมูกูเชียกูเชียเด็กโมกูลงงานเลยเลยลูกใครมีอุเซงอ่ะสองจีเนาะสองจีเนี่ยลูเรียบาลูตั้งดูก้องโมมาลูด่าเลยลูสองจีเลยดอกเชียดีตัวบีรอดเลยลูเชียนเสียมัชย์ลูกูมาลูด่าเนาะไปเลยลูเชียนเสียมัชย์ลูกู มาลูด่าสุดาตัวบีรอดด้วยเลยบาลูพี่ดงสุดาไม่ใช่ไม่ใช่แม่เนี่ยเวจีทบีรอยีลุยยีเตียร์ราชีเร่นอกก็เช่นนี้มาเก่าเองสิลายาดามชิวละเอร่ารีลายาเร่เอร่ารีเนลูไลลูทัวร์ลาเร่ฮะจารอดูดูรอเซมียาดีดินังอ่ะกูเล่ทัวร์อยู่อากงลงดันบีรอพิจารณาดวารามชิวละซีก็อากงพิจารณาดวารอดีปงจามิวเนสุยนตัวก็ ยินดีกับมีอาบีรอเอ็ดดีดินังกูเป็นผัวมาเลยเป็นกูจะเป็นผัวมาเลยสุดาวเจ้าจันนันมาชีเร่ด้วยเจ้ามูทุกคนไม่อยากกูละอยากเลยเอ็ดอะไรเจ้ามูแต่การมีอาตาวันชีเร่พวกกูมีอาส่วนเลยเวอัตเนาะบาลีรีจอดเดินเลยลูกเบี้ยยินดีจะนี่เย่สิมังเองกูชอบบีรอเอ็นี่ยากะเป็นเปล่าอยู่มาเลยบาเบกูอยู่มาเลยที่ยุคเป็นกูผัวมาเมีย เป็นมิวซาบัวมาเลยสังสุยเลยเป็นมิวซาเลยมีจิตตุ้มนาละมาตุ้มเนี่ยฮาละคู่อวิโกมาพิจารณาเดนี่ละสิเลยอุจโนซิกาปูไลเดฮะปูมาสังอาปุสอนนั่นเนี่ยสุบิโรมิชิโอบิพิจิราสิเลยเอออะไรส่วนกูนั่นไม่พิจิโรยามันในงานงานสังมาเก้ามูสุเรียมอยู่ทวดวาราสิเอร่ากันได้ไม่พิจารณาการบารุงสุโรเนาะอะไรมาเป็นเลเรพิจเดียดีอะไรจะอายพิจิโรยิงวีรินเน นอกจากยังงงเสกงาสาบีเดนอตุ้มมันนี่หลอกเนาะเอ้มูมีตัวราชีเลยอะไรเนี่ยสุบังไลด์หูมายาวเด็กขาดจะพิจารณาได้บีกูสันตันยิ่งมียาอีกกงลงมิชโอบีพิจิตรตัวราชีอะไรอ่ะเด็กแรงก็รอซีโร่สนิทดูมิชโร่ในงานเนี่ยลูมิโอเน้นหน้ามูรีชีเลยปะเนาะกูเลยว่าอุจโนบะกานกุรงะเนาะบิดูบิดูสบีรอลูกจารามชิวละเอ้บิดูสบีรอเตยวาลงูบิดูเวเนาะ เออเว็บบีโร่ไซจาร์เร่ไปมาจารอลีดาวน์จอจอลาวที่เบียบีโร่เปียนบีโร่ยาวเนี่ยขาจารอหน้าดาวน์เว็บเว็บเชียบีโร่หน้าดาวน์ดองกองงงว่ามาคุยเจมูเชียดเอลูสโร่มาเมื่อมาเนียวฮอลล์เนาะเออเอรามิวเชียนี่เร่ตัวจังดูดูรอเซมีอาสนิชิบุลูดลามเลวล่ะเออในงานเราไปงานนี้บีโร่สนิทจะมูชาบีบุลูราปะเนาะเออสนิทจะชาบีเมสุยิน สิมังเงินเนี่ยตัวเมื่อสุยเป็นเปรอะไซเดนเนาะดียาดีมาเป็นเบสัยปีตัวลูกเสียงเป็นกุศลนิจจ์ตัวเอง
Maja yang lepas bersih itu dona maja busurah. Takar eh biot habiru, sini seni ne, tua mesuino, bubiru, tuda balai me, lu takar itu dah, ne, desen ne, tuju wa biot biot me solusiino. Jiwa liri ya, nelayan tu mah, kuzaro, nelayan tu lelu mau nyebiyo ni jah, no, nyebiyo na, belungan melulai lulai, sembiyo, san lewe, no, piada nade de, ayeku belewe piada nade de, eram yo piye biro, dua dua zemya, doywa liga sembiyo, jane niariwa, akong tiga guna, si de, aku uzeno jiwa liri biro, meji de, miyo melua, doromiar. Holuwa holuzi thame lu diluwa dao yao me lu bego yao ni ne bego yao ni ne. Eram yore jira pshedo. Yeshi ma uzenga myo manjira. Dipongam yora pshedo. Nyaume shi sure yuawe jambi. Miyima shi re nyaume shi yuawe pshedo. Eime jambi ro. Jandem ye gong gong doazi ya jangshi. Nabigo twa doa yin. Arim ye bian yabu lwe de la. Miya asa toduro zem ya wen la ze ya le mshi ro. Toko se ya le do le mshi ro. Era jauh dijuaga mi bimat papu ya lure era jauh tegai ru leter nenem ya eri simang ini pobilu sih pobiro kau malih me lu asen zembo no eri jedem bebo ya tegai tegai dosum ya tenle uzenga sedo liri siro nenem bawa ro era tegai zile be piotara siwa no desen desen tegai ru era liri lupa mesu uzen dijuaga puta balih me era jauh ke alungu nicho ye no uzen do dilu lipsi lara wanda bare eh dagai re lara le wanda re jiwa ga alung do pugu mya le be dilu twi ya da wanda re si si ma do du ro se mya di asau u di ku jiwa le yo alung do de ao nyin nyin nyun ne pyu lo song ywe ja ba lo uzen ga tai twin ye ne uzen ye pyo ja chin go ni gung chou wa ba de ke yizza cha jao yizza kwa li kai na bi ro a shin phaya tapi do tapi do ma ro ti kan go la ga kan i a jo go la ga phaya de ya tanga a phin Tumba monswa, yaranagu.